Mingla nya ja ma shin le pi lo mole wa da ne sala bi da nyu cha mu u si thana ma 2022 khu ne october la 10 ya ni nya khwan nai chein thau pyan ne mole wa da tadin mya go tin mya ba me shin di ka ni nyan ni 6 na yi kwe chein dai twa ya shi ga de a myin song pu chein mya ga do le pi lo ne yan go myo lo ma 34 degree centigrade 93 degree fahrenheit si de mandalay myo ma 36 degree centigrade 69 degree fahrenheit do phit ja ba de ဒီကနေ့ညနေ6နာရီခွဲအချိန်မိုးလေဝသဂြိုလ်တုမှာဖောင်းရရှိတဲ့ပုံအရမင်္ဂလာပင်လယ်အမြောက်ပိုင်းမှာတိမ်နှဲငယ်ဖြစ်ထွန်းနေပြီကပ်ပလီပင်လယ်ပြင်နဲ့ကျန်မင်္ဂလာပင်လယ်တို့မှာတိမ်သင့်တယ်မှာတိမ်ထူထပ်နေပါတယ်မြန်မာနိုင်ငံပေါ်မှာကတော့မြန်မာနိုင်ငံမြောက်ပိုင်းနဲ့တောင်ပိုင်းဒေသတွေမှာတိမ်နှဲငယ်မှာတိမ်သင့်တယ်ဖြစ်ထွန်းနေပြီကျန်ဒေသတွေမှာတိမ်သင့်တယ်မှာတိမ်ထူထပ်နေပါတယ်ဒီကနေ့မြန်မာစံတော်ချိန်18:30နာရီချိန်တိုက်ထွာကြများအရာပြည်ထောင်နိုင်ငံအထက်ပိုင်းကံကြီးကိုနန်တင်းမြို့အနီးမှာဖြတ်ကျော်ဝင်ရောက်ခဲ့တဲ့အပူပိုင်းမုန်တိုင်းကအနောက်ဘက်သို့ရွေ့လျားကတဖြည်းဖြည်းအာရုံသွားမယ်လို့ခန့်မှန်းရပါတယ်။အခုမြေတွေနေရာတဲ့ဒိန်းတိုင်းကတော့ဖိလစ်ပိုင်ပင်လယ်ပြင်ရှေ့ပိုင်းမှာဖြစ်ပေါ်နေတဲ့အပူပိုင်းမုန်တိုင်းကွန်ဗတ်ဆူကြောင့်ပဲဖြစ်ပါတယ်။အဆိုပါအပူပိုင်းမုန်တိုင်းကွန်ဗတ်ဆူဟာအနောက်မြောက်ဘက်သို့ရွေ့လျားလျက်ရှိပါတယ်။မင်္ဂလာပင်လယ်အခြေအနေမှာမင်္ဂလာပင်လယ်မြောက်ပိုင်းနဲ့အရှေ့လယ်ပိုင်းတို့မှာတိမ်နှဲငယ်မှတိမ်သင့်တယ်ဖြစ်ထွန်းနေပြီ။ကပ်ပလီပင်လယ်ပြင်နဲ့ကျန်မင်္ဂလာပင်လယ်တို့မှာမုတ်တုံလေးအာအသင်တွေမှာအားကောင်းနေပါတယ်။မြမပင်လယ်ပြင်မှာမြဝကျုံမမုတ်တမကွေမုန်တင်းနိုင်ကံတို့ရှောင်းတဲ့ကန့်လွန်ပင်လယ်ပြင်တို့မှာတခါတရံမိုးသက်လေပြင်းများကြာရောက်ပြီးလှိုင်းအသင်တွေမှာလိုက်ကြည့်နိုင်ပါတယ်။မိုးသက်လေပြင်းကြာစဉ်ရေပြင်းမြေပြင်းလျားတနအိကိုမိုင်30မှ35မိုင်ထိတိုက်ခတ်နိုင်ပါတယ်။ကျန်မြမပင်လယ်ပြင်မှာလှိုင်းအသင်တွေရှိပါမယ်။လိုင်းမြမမြဝကျုံမမုတ်တမကွေမုန်တင်းနိုင်ကံတို့ရှောင်းတဲ့ကန့်လွန်ပင်လယ်ပြင်တို့မှာခုနှစ်ပေမကိုပေကန်နဲ့ရခိုင်ကဲအောင်ရတဲ့ရှောင်းတဲ့ကန့်လွန်ပင်လယ်ပြင်တို့မှာငါးပေမခုနှစ်ပေကန်ရှိနေပါတယ်။မနှက်ဖြတ်မောတဲ့ချိန်ဒီခံမှန်းချက်အနည်းငယ်ကတော့ကချင်ပြည်နယ်နဲ့စကမ်းနယ်ဒေသကြီးထပ်ပိုင်းတို့မှာနေရာကွက်ကြစကမ်းနယ်ဒေသကြီးအောက်ပိုင်းမန္တလေးဒေသကြီးရှမ်းပြည်နယ်မြောက်ပိုင်းကရင်ပြည်နယ်မွန်ပြည်နယ်ရှမ်းကုန်းတိုင်းဒေသကြီးနဲ့အေရော်တိုင်းဒေသကြီးတို့မှာနေရာကျကျရခိုင်ပြည်နယ်မကူတိုင်းဒေသကြီးနယ်မကူတိုင်းဒေသကြီးတို့မှာနေရာစစ်စိမ်နေချင်းပြည်နယ်နေပြည်တော်ရှမ်းပြည်နယ်တောင်ပိုင်းနယ်ရှေ့ပိုင်းကယားပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာအနှံ့ပြားမိုးထချုံရွာပြီးနေပြည်တော်မကူတိုင်းဒေသကြီးနယ်မကူတိုင်းဒေသကြီးတို့မှာနေရာကွက်ပြီးမိုးကြီးနိုင်ပါတယ်နေပြည်တော်နဲ့ဤတဝိုင်းတွင်မျက်ဖြတ်မောတဲ့ချိန်ဒီမိုးလေဝသအခြေအနေခံမှန်းချက်မှာမိုးအသင့်အင်းထချုံရွာပါမယ်အနှိမ့်ဆုံးပူချိန်မှာ24ဒီဂရီစင်တီဂရိတ်55ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်ညီတော်အိုင်တွင်မျက်ဖြတ်မောတဲ့ချိန်ဒီမိုးလေဝသအခြေအနေခံမှန်းချက်မှာနေရာကွက်ကြားမိုးထချုံရွာပါမယ်။အနှိမ့်ဆုံးမှုချိန်မှာ24ဒီဂရီစင်တီဂရိတ်85ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်ညီတော်အိုင်တွင်မျက်ဖြတ်မောတဲ့ချိန်ဒီမိုးလေဝသအခြေအနေခံမှန်းချက်မှာလည်းနေရာကွက်ကြားမိုးထချုံရွာပါမယ်။အနှိမ့်ဆုံးမှုချိန်မှာ26ဒီဂရီစင်တီဂရိတ်89ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။နောက်နှစ်ရက်အတွက်ခံမှန်းချက်အနေနဲ့ကတော့မြန်မာနိုင်ငံတောင်ပိုင်းဒေသများမှာထစ်ကြုံမဲ့အခြေအနေများဆက်လက်ဖြစ်ပေါ်နေပါမယ်။အခုတင်ပြခဲ့တာကတော့ဒီကနေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုယ်စိတ်နှစ်ဖြာစမ်းမချမ်းသာကြပါစေရှင်။